အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေပေးမှာကတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့တူလောင်ခန်းများမှာနေရာတွေမဆန်တော့လို့နေရာတွေပြည့်ကျက်သွားတဲ့အချိန်ပါပေါ့အဲ့ဒီပြည့်ကျက်သွားတဲ့နေရာတွေမှာနေရာပြန်ပြီးတော့ရှာလာအောင်လှုပ်တဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဖုန်းတွေဟာဆိုလို့ရှိရင်အတုံးပြူလာတာကြာနေတဲ့မြောက်ကျွန်တော်ရဲ့ဖုန်းထဲမှာရှိတဲ့တူလောင်ခန်းတွေမှာတဖြည်းဖြည်းနဲ့နေရာတွေအေးစားစားပြီးတော့နေရာတွေပြည့်ကျက်သွားတတ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဖုန်းတွေမှာအဲ့ခါဆိုလို့ရှိရင်ကျွန်တော်လူချင်းတဲ့ application တွေကိုပြန်ပြီးတော့ install လုပ်လို့မရတော့ဘူးဘာဖြစ်လို့လဲဖုန်းထဲမှာတူလောင်ခန်းမှာနေရာပြည့်ကျက်သွားတယ်ပေါ့နော်ဒါပေမဲ့တချို့လူတွေကဖြစ်ရှင်းတဲ့လူတွေဆိုလို့ရှိရင်ဖုန်းထဲမှာရှိတဲ့ application တွေကို memory card ထဲမှာဒီ SD card ထဲမှာပြောင်းပြီးတော့အတုံးပြူတယ်ပေါ့နော်အဲ့ခါကြလို့ရှိရင်ဒီနီလန်းလေးကိုလေတနည်းအားဖြင့်ဖြည့်ရှင်းလိုက်နိုင်တယ်ဖုန်းမှာပါလာတဲ့ဒီ story ကနေရာပြန်ပြီးတော့အများကြီးရလာတယ်ဆိုတော့အခုကျွန်တော်ပြောပြမယ်နီးရကျွန်တော်အဲ့လိုလေးမဟုတ်ပါဘူးအာလုံးဝကိုကျွန်တော်တို့ရဲ့ဖုန်းထဲမှာပါလာတဲ့ application တွေကိုထိထိရောက်ရောက်တွားပြီးတော့တန်ရှင်းရေးလုပ်ပေးလိုက်ရုံနဲ့ကိုကျွန်တော်တို့ရဲ့ဖုန်းထဲမှာကိုနေရာတွေအများကြီးပြန်ပြီးတော့ရလာတယ်ပဲเนาะဒီနီးလေးကိုကျွန်တော်ပြပေးသွားမှာပါဟုတ်ကဲ့ပါစကားတွေလည်းအများကြီးမပြောတော့ပါဘူးဒီနည်းလေးကအရင်လွယ်တဲ့တက်ပြီးသားဆရာတွေကတော့ကြော်သွားလိုက်ပါတော့ကျွန်တော်ကတော့လုံးဝမတိသေးတဲ့မတိတဲ့သူတွေအတွက်ကိုကျွန်တော်မျှော်လင့်ပြီးတော့သင်ပေးတာပါโอเคဆိုတော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့စတိန်နေရာမှာတွားပြီးတော့လောက်ရမှာဖြစ်ပါတယ်ဒီမှာဟောတော့မိတ်ဆွေတို့ကြည့်လိုက်ပါစတိန်ဆိုတဲ့နေရာလေးကိုဝင်လိုက်မယ်အခုကျွန်တော်ပြပေးတာကတော့ကျွန်တော်ရဲ့ဖုန်းကတော့ Samsung ဖုန်းပေါ့နော်ဒီ Samsung ဖုန်းလေးပဲကျွန်တော်ပြပေးမှာဖြစ်ပါတယ်မိတ်ဆွေတို့ရဲ့ဖုန်းနဲ့ကျွန်တော်ရဲ့ဖုန်းမှာရှိတဲ့ feature ကတော့တူချင်တော့တူမှာပေါ့နော်ဒါပေမဲ့ application ရှိတဲ့နေရာကတော့အတူတူပါပဲ application app ဆိုတာကတော့မိတ်ဆွေတို့ရဲ့ဖုန်းထဲမှာလည်းအကုန်လုံးပါမှာပေါ့ဒီ app ဆိုတဲ့နေရာလေးထည့်ကိုတွားလိုက်မယ်ဒီ app ဆိုတဲ့နေရာလေးထည့်ကိုတွားလိုက်ရင်မိမိရဲ့ဖုန်းထဲမှာကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ application တွေကို install လုပ်ထားတဲ့ application တွေဒါမှမဟုတ်မူရင်းဖုန်းထဲမှာပါလာတဲ့ application တွေပဲစီလို့တွေ့ရမှာပါဆိုတော့ဒီကိုယ့်ရဲ့ဖုန်းထဲမှာအသုံးပြုထားတဲ့ဒီ application တစ်ခုချင်းစီမှာကိုအမိုက်တွေရှိပါတယ်တစ်ချက်မှာတော့ဒီ application တစ်ခုမှာသူ့ရဲ့ file size ရှိမယ်ပြီးလို့ရှိရင်ဒီ application တစ်ခုမှာရှိတဲ့ data file size တွေရှိမယ်ပြီးရင်သူ့မှာမတားထားတဲ့အမိုက်တွေရှိမယ်ဒီ၃မျိုးပဲရှိပါတယ်အဲ့ဒီ၃မျိုးထဲမှာကမှကျွန်တော်တို့ကသူ့မှာမတားထားတဲ့သူ့မှာတင်းစေးထားတဲ့အမိုက်ကိုကျွန်တော်တို့တန်ရှင်းရေလောက်ပေးလိုက်ရုံနဲ့ကိုကျွန်တော်တို့ရဲ့ဖုန်းမှာပါလာတဲ့အဲ့ဒီတူလောင်ခန်းကြီးပေါ့နော်ဒီ memory တူလောင်ခန်း story ပေါ့နော်အဲ့ဒီနေရာမှာနေရာပြန်ပြီးတော့ရလာမှာဖြစ်ပါတယ်နေရာလွတ်တည်ပြန်ပြီးတော့ရလာမှာဖြစ်ပါတယ် Okay ကျွန်တော်နမူနာတစ်ခုအနေနဲ့ကျွန်တော်တွားပြီးတော့လောက်ပြပါမယ်ကျွန်တော် Facebook ကိုကျွန်တော်တွားပြီးတော့ကျွန်တော် message ကိုပြပေးမှာပါဟုတ်ကဲ့ပါကျွန်တော်အခု Facebook မှာဆိုလို့ရှိရင် file size အကုန်လုံးက460 MB ရှိတယ်ပေါ့နော်ဒီမှာ Facebook မှာ460စုစုပေါင်း460 MB ရှိတယ်အဲ့မှာနော် Facebook နဲ့ပတ်သက်တဲ့နေရာမှာကိုဆိုတော့ဒီနေရာမှာကျွန်တော်တို့အနေနဲ့သူ့မှာတင်းစေးထားတဲ့အမိုက်တွေရှိပါတယ်ဒါမဲ့အဲ့ဒီမိုက်တွေကိုကျွန်တော်တို့တန်ရှင်းရေလုပ်ပေးရမှာဖြစ်ပါတယ်သူ့မှာဘယ်လောက်ထိမလိုအပ်ပင်နဲ့အမိုက်တွေဘယ်လောက်ထိတင်းစေးထားလဲဆိုတာလေးကိုကျွန်တော်တို့ဝေးဝေးမှမကြည့်ပါနဲ့ဒီမှာ storage ဆိုတဲ့နေရာလေးကိုကြည့်လိုက်ပါဒီမှာပေါ့နော်ဒီ storage ဆိုတဲ့နေရာလေးကိုကြည့်လိုက်ပါအဲ့ဒီမှာနေလိုက်မယ် sorry ဆိုတဲ့အခန်းလေးကိုကျွန်တော်တွားလိုက်မယ်ပြီးရင်အမိုက်တွေကဘယ်လောက်ထိတော့ရှိလဲဆိုလို့ရှင်ဒီ cache ဆိုတဲ့နေရာလေးကိုချိလိုက်ပါတော့ cache နေရာလေးမှာချိလိုက်မယ်ဆိုလို့ရှင်ဒီမှာ139 MB တော့ရှိတယ်เนาะအမိုက်တွေအဲ့လောက်ထိအများကြီးတူတိန်နေတိန်ထားတယ်မလိုအပ်ဘူးねဒီ application လေးမှာကိုအမိုက်တွေအဲ့လောက်များအခါကျတော့ဒီ139 MB ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာပါလာတဲ့တူလောင်ခန်းမှာတူတွားပြီးတော့နေရာယူထားတဲ့ပြန်ပြီးတော့နေရာယူထားလိုက်မယ်အဲ့ဒီအခါမှာကိုကျွန်တော်တို့ရဲ့ဖုန်းမှာရှိတဲ့တူလောင်ခန်းနေ memory ပေါ့နော်ဆိုလို့ရှိရင်နေရာ
ကအရန်ကြီးကျင်းသွားမယ်ပေါ့နော်နေရာမဆက်မင်းနဲ့သူနေရာယူတာတရားနဲ့38နဲ့မီကပိုက်တော့ရှိတယ်ဆိုတော့ဒီတရားနဲ့38မီကပိုက်ကိုကျွန်တော်တို့တန်ရှင်းရေလုတ်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဖုန်းမှာပါလာတဲ့သူလောင်ခန်းနေရာကလည်းမာလဲတရားနဲ့38မီကပိုက်လောက်ကိုနေရာပြန်ပြီးတော့ဆက်သွားဆက်လာမှာဖြစ်ပါတယ်ဆိုတော့ဒီ cat ကိုကျွန်တော်တို့တန်ရှင်းရေလုတ်ပေးလိုက်မယ်ဟောဒီ fine site ကိုတော့ကျွန်တော်တို့တန်ရှင်းရေလုတ်ပေးလိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာတွားပါclear cache ဆိုတဲ့ cache ဆိုတဲ့နေရာလေးကို cat နေရာမှာကိုနှိပ်ပေးလိုက်ပါဒီ clear data ဆိုတဲ့နေရာလေးကိုတွားမနှိပ်ပါနဲ့အဲ့မှာတော့နေရင်တော့ကျွန်တော်တို့ Facebook ကိုအစနဲ့ sign in လုပ်ပြီးမှပြန်တွားရပါလိမ့်မယ်အစ install လုပ်တဲ့ချိန်တုန်းကလို့ပေါ့နော်စင်ပြီးတဆင့်ကျွန်တော်တို့တွားပြီးမှပြန်လုပ်ရပါလိမ့်မယ်အဲ့တော့အဲ့လို clear data ဆိုတဲ့နေရာလေးကို data ကိုမလုပ်ပါနဲ့အဲ့မှာမနှိပ်နေပါနော်ဒီ clearcast နေရာမှာပဲနှိပ်ပေးလိုက်ပါဒါဆိုလို့ရှင်တော့အောက်မှာပေါ့နော်ခဏရှိတဲ့တရားနဲ့36 megabyte ရှိထားတဲ့ file size ဟာဆိုလို့ရှင်တန်ရှင်ရေလုတ်ပြီးသွားပါပြီမရှိတော့အဲ့တော့ကျွန်တော်ရဲ့ phone မှာရှိတဲ့တူလောင်ခန်းနေရာမှာဆိုလို့ရှင်နေရာအများကြီးပြင်ပြီးတော့ဆက်သွားမှာဖြစ်ပါတယ်ဒီလိုပဲတခြားမိမိရဲ့ phone တွေမှာရှိတဲ့ application တွေမှာကုအသုံးပြုနေပဲမဖြစ်မနေကုအသုံးပြုနေတဲ့ application တွေကိုအဲ့လိုတွားပြီးတော့တန်ရှင်းရေလုတ်ပေးလိုက်ပါဟောနော်အဲ့လိုတွားပြီးတော့တန်ရှင်းရေလုတ်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းမှာအများကြီးနေရာပြောင်းပြီးတော့ဆက်လာတာကိုတွေ့လာပါလိမ့်မယ်ဒီမှာ Google Chrome မှာဖြစ်ပြီးတော့ကျွန်တော်တို့တွားပြီးတော့လုတ်ချနိုင်ပါတယ် Google Chrome မှာဖြစ်ကျွန်တော်တို့အသုံးပြုထားတဲ့ဟာဒီဆိုလို့ရှင်အများကြီးရှိတော့နော်ဆုံးဒီမှာတွားယူတော့တန်ရှင်းရေလုတ်ပေးလိုက်မယ် application တစ်ခုချင်းစီကိုဒီမှာတော့ဒီ Google Chrome မှာကျတော့သူတုံးပြုထားတာက966 GB megabyte လောက်ပဲရှိဘူးနော်ဒါတွေဟာ app တစ်ခုချင်းစီမှာရှိတယ်အမိုက်ဒီစုပြီးတော့ကျွန်တော်ရဲ့ phone မှာရှိတယ်သူ့လောင်ခိုင်းမှာတွားပြီးတော့နေရာစားပါတယ်ဒါတွေကိုကျွန်တော်တစ်ခုချင်းစီတွားပြီးတော့မှာ clear cache နှိပ်ပေးလိုက်ပါဒီမှာပေါ့နော်ဒီမှာနှိပ်ပေးလိုက်မယ်အကုန်လုံးကိုလိုက်ပြီးတော့ခုဖုန်းမှာရှိတဲ့ application တွေအကုန်လုံးမှာတွားပြီးတော့လုပ်ပေးလိုက်မယ်ဒီမှာ storage နေရာမှာတွားလိုက်မယ်ဒီမှာပေါ့နော်ဒီမှာလည်း300 GB တော့ရှိတယ် cache ဒီမှာနှိပ်မယ်အဲ့လိုလေးလိုက်ပြီးတော့ attention ရေလုပ်ပေးလိုက်ပါအကုန်လုံးကိုပေါ့နော်ခုတုံးပြူထားတဲ့ application တွေအကုန်လုံးကိုတွားပြီးတော့နေရာယူထားတဲ့အမိုက်တွေကိုတွားပြီးတော့တင်ဆေးပေးလိုက်ပါဒီမှာပေါ့နော်အကုန်လုံးကိုတွားပြီးတော့အဲ့လိုဆေးပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone ထဲမှာရှိတဲ့အတူလောင်ခန်းနေရာဆိုလို့ရှိရင်နေရာတွေအများကြီးပြန်ပြီးတော့ဆက်လာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ phone မှာအသုံးပြုထားတဲ့ဒီ app တစ်ခုချင်းစီမှာရှိတဲ့ data တွေကလည်းမပြတ်ပါဘူးအမိုက်ကိုကျွန်တော်တို့တန်ရှင်းရေလုတ်ပေးရုံပါပဲ။ Okay เนาะအစအနေကျွန်တော်ပြင်ပြမယ်။ပထမအဆုံးစက်တိန်ထဲမှာတွားမယ်။ဆိုတော့သူအပ်တဲ့ app တွေကိုတွားမယ်။ application ရှိတဲ့မိမိဖုန်းထဲမှာရှိတဲ့ application တွေကိုတွားမယ်။ပြီးရင်ခုဖုန်းမှာရှိတဲ့ application တွေမှာကိုအတုံးမပြူတဲ့ application တွေဆိုလို့ရှိရင် uninstall လုပ်လိုက်ပါဒါမှမဟုတ် application တွေမှာတွားပြီးတော့တန်ရှင်ရေးဝင်ပြီးတော့လုတ်ပေးလိုက်ပါဥမာပကံ keyboard ကိုတွားပြီးတော့တန်ရှင်ရေးလုတ်မယ်ပကံ keyboard ထဲဝင်လိုက်မယ်ပြီးရင်ဒီ storage ဆိုတဲ့နေရာလေးမှာတွားလိုက်မယ်ဒီမှာပေါ့နော်ဒီမှာဝင်မယ်နိုင်မယ်ပြီးရင် cache ဒီနေရာမှာဝင်လိုက်မယ်ပြီးရင် cache ဆိုတဲ့ဒီ file set ကိုချိလိုက်မယ်ဘယ်လောက်ထိသူနေရာယူထားလဲဆိုလို့ရှိရင်ဒီမှာပေါ့နော်6တထမနဲ့56 megabyte တော့နေရာယူထားတယ်နင်းနင်းတော့တော့မဟုတ်ဘူးเนาะဒီဆိုတော့ဒါကိုကျွန်တော်တို့ဈေးထုတ်မယ်ဆိုလို့ရှိရင် clear
cash ဒီနေရာမှာတန်ရှင်းရေလောက်ပေးလိုက်မယ်အဲ့မှာနှိပ်ပေးလိုက်မယ်ကဲနှိပ်ပေးလိုက်ပြီဆိုလို့ရှိရင်ဒီမှာ 0b ဖြစ်သွားပြီပေါ့နော်အမိုက်တစ်ခုမှမရှိတော့ဘူးဆိုလို့ရှိရင်ဟောဖက်မှာကျွန်တော်တို့ရဲ့ဖုံးမှာရှိတဲ့တူလောင်ခန်းကလည်းနေရာတွေအပြိနေရာတွေပြန်ပြီးတော့စံသွားမှာဖြစ်ပါတယ်ဒီလိုပဲပေါ့နော်โอเคกูเซจเนี่ยแอปพลิเคชันเนี่ยวนไล่มั้ยพีอินสตรุวนมั้ยคริยาแคชเนมมั้ยโอเคเนาะเกดาโซลูชั่นเนาะ DVD โออาเพจิชูอาเพจาได้มิสุยมาอารมณ์โหจนจิสุทุติมาแล้วตัปปิดาตูเนี่ยแหละจ่อรอไล่ป่ะเนาะเราโหดีโหลลงไปชิ้นอาเพအကျွန်တော်တို့ဒီလိုလောက်ပေးအချင်းအဖြစ်ကျွန်တော်တို့ရဲ့ဖုန်းထဲမှာပျောက်သွားဟောဖုန်းထဲမှာနေရာဝင်ပြီးတော့ယူထားတဲ့အမိုက်တွေကိုကျွန်တော်တို့တန်းရှင်းရေလောက်ပေးချင်အဖြစ်ကျွန်တော်တို့ဖုန်းမှာရှိတဲ့တူလောင်ခန်းနေမှာနေရာပြန်ပြီးတော့အများကြီးဆက်လာတာကိုတွေ့ရပါလိမ့်မယ်ပြီးလို့ရှိရင်တချို့ဖုန်းတွေမှာလည်းဖြစ်တတ်ပါတယ်ဒီလိုတန်းရှင်းရေမလောက်ပေးလို့ရှိရင်ကိုယ့်ရဲ့ဖုန်းထဲမှာပြည့်ချက်သွားတဲ့အမိုက်တွေကြောင့်မလို့ application တွေ install လုပ်လို့မရတော့ဘူးเนาะအဲ့ဒါအဲ့ဒီပြဿနာတွေဟာဆိုလို့ရှိရင်ဒီလိုနေနဲ့ဖြေရှင်းလိုက်ပါအခုဖုန်းမှာရှိတဲ့ application အခု20လောက်ရှိတယ်ဆိုလို့ရှိရင်လည်းအကုန်လုံးကိုဒီလိုနေနဲ့တန်ရှင်းရေလုပ်ပေးလိုက်ပါပြီးလို့ရှိရင်ကိုယ့်ရဲ့ဖုန်းမှာတူလောက်ခံအများကြီးတွေ့လာရှိလာတာကိုတွေ့လာပါလိမ့်မယ် okay ဘောเนาะဒီနေ့မှာတော့ကျွန်တော်ဒီ video မှာဒီလောက်ပါပဲဒီနီးလန်းလေးကိုကျွန်တော်ရဲ့ video အောက်က comment မှာလာပြီးတော့တောင်းဆိုထားတဲ့သူတွေရှိပါတယ်အဲ့တော့တောင်းဆိုထားတာလည်းအတော်လေးကြာပြီပေါ့နော်တစ်ပတ်လောက်တော့ကြာပါပြီကျွန်တော် video မလုပ်ဖြစ်တယ်ပါအဲ့ဒီသူတို့အတွက်လည်းအဆင်ပြေပါစေပြီးတော့နောက်ထပ်မသိသေးတဲ့သူတွေအတွက်လည်းဒီ video လေးကအကျိုးရှိမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာတော့ဒီ video မှာကျွန်တော်ဒီလောက်နေပါမယ်မသိသေးတဲ့သူတွေအဆင်ပြေပါစေတီပီတာသူတွေကလည်းကြော်သွားလိုက်ပေါ့နော်အားလုံးပဲအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်အားလုံးပဲမင်္ဂလာပါ